မကွေးတိုင်းစောမြို့နယ်အကြီးကရင်ကျေးရွာမှာရှိတဲ့73စီအယောင်ဆိုင်မှာဇူလိုင်လ73ရက်နေ့ကမီးလောင်မှုဖြစ်ပွားခဲ့တယ်လို့ Rocket Fighter ပေါ့ People Defense Force အဖွဲ့စီကသိရပါတယ်။ဟိုဒီလောက်ပဲဒီဒီလူဦးကနေပြီးတော့ဘောနော်ဒီဖိလစ်နီဘွားနေစပြီးတော့မီးလောင်ပေါက်ကွဲခဲ့ရလို့ကြားရစားပါတယ်ဟုတ်။ရင်မိုးသူအမည်ရှိတဲ့73စီဆိုင်မှာဆိုင်ကယ်စီလာဖြစ်သူတူရဲ့ဆက်လက်မီးပွားအနေတစ်ဆင့်ညနေ3နာရီခွဲကမှမီးစတင်လောင်ကျွမ်းခဲ့တယ်လို့ဆိုပါရယ်။အဲဒီလို73စီဆိုင်မီးလောင်ကျွမ်းမှုကြောင့်ကားတစ်စီးဆိုင်ကယ်လေးစီးအိမ်နှလုံးမီးလောင်ဆုံးရှုံးခဲ့ရပြီးထိခိုက်ဒဏ်ရာရသူများလည်းရှိခဲ့တယ်လို့သူကဆက်ပြောပါရယ်။ထိခိုက်ဒဏ်ရာရတာတော့ရှိတယ်ကွာ။သူတို့အိမ်နှလုံးမီးလောင်ဆုံးရှုံးပစ္စည်းသွားတာပေါ့နော်။မီးလောင်မှုဖြစ်ပွားချိန်မှာစောဒေသခံပြည်သူများနဲ့ကာကွယ်တပ်ဖွဲ့ဝင်တွေကလည်းဝိုင်းဝန်းကူညီပြီးမီးငြိမ်းတက်ခဲ့ကြတယ်လို့သိရပါဗျ။